ခုစားပြီးတော့ရှာလေးကိုမရောက်သေးဘူးကောင်းပါတယ်လို့ပြောတာတဖက်လူကတကယ်ရောကောင်းတာလားဒါကြီးကြည့်ရဟာဟိုဆိုင်သွားစားရအဒီဆိုင်သွားစားရဟောကောင်းပါတယ်မဆိုမကောင်းရင်မကောင်းကောင်းရင်ကောင်းတယ်ဒါမှပရိသတ်တည်းကလက်ခံပါလေအခုဒီဆိုင်မကောင်းမဲနဲ့ပတ်စံရလို့ကျင်းစုံနဲ့ကောင်းတယ်လို့ပြောတာကတော့ဒါပတ်စံနဲ့အလုပ်လုပ်တာဖြစ်တယ်အဲ့တော့ဖူဘလော့ကာတွေကလည်းလက်မှတ်ဆိုတာရှိအောင်ဘလော့ကာတွေကအစားစားပြိုင်တော့ဘလော့ကာဖြစ်တာပဲလေရှက်ကိုရန်ကဘလော့ကာဖြစ်ရင်ပိုကောင်းတယ်ခရက်ထားွားတဲ့ဘလော့ဆိုင်လေးတစ်ခုရှိတယ်ပေါ့နော်အဲ့လိုအစားတောက်ကြသူပြရဲ့ presentation ဆိုရင်မှားနေသူ့ကိုလူစိတ်ဝင်စားအောင်သူလုပ်လိုက်ပေမဲ့အစားတောက်ကိုဒီလိုမကင်ပြန်သိမ့်ဘူးချိလေရှော့လေဖြစ်တဲ့ဒီမြန်မာနိုင်ငံမှာဘယ်လိုပြောမလဲဆိုတော့အစားတောက်ကိုတတိတတနဲ့တတိကြာစားပြရင်အဆင်ပြေတယ်အော်ပေါ်ဆိုင်ပြီးစားပြတာအစားပရိသတ်ကိုလည်းမလေးစားအောင်ဒီစားတောက်ပေါ်မှာလည်းမလေးစားရကြโอเคโอเคมิงลาบา तू อ่ะတော့ดีเลียตับแตกโอเคครับซิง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 มาซีอ่ะတော့อดีจีวาม้วยง้าใส่อ่ะတော့จีอ่ะเลยมาซ่าๆเลยซ่าไปจนเนี่ยซิกูลีเนี่ยพี่ม้วยง้าเลยไฉ่ดิตูก็ม้วยง้าเลยฉะตะตาต่อได้อาการจ้ะတော့จีรู้ดิอกอกแค่ปวยဖြစ်ပါတယ်ม้วยง้าใส่ขึ้นมั้ยโหลสิ้นซ่าเลยတော့ไอ้ตุ๊ญาเนี่ยไม่ตู่ได้ปုံสันမျိုးนี้ยางกงมาขึ้นเนี่ยปုံสันမျိုးนี้เนี่ยไม่ตู่อ๋อเนาะฉะปုံฉะนี้ไม่ตู่อ๋อเนาะดูแล้วอารมณ์ไลฟ์ไทมิ่งจี้เลยจี้ได้เลยใช่มั้ยอ่ะมาตะเนี้ยนี้ตะหยอกไอ้ไอเดียนี้อยู่ไล่ได้อยู่พี่แล้วเนเนเลยปုံพี่แล้วอย่าตามาอ่ะไม่ตู่อ๋อเนาะทุรุสนันนี้ขึ้นอ๋อเนาะฉะท้าล่ะว่าไอ้เดียนี้โอเคมาไอ้เหล่านี้ตุ๊ญาเนี่ยตู่เนาะมาไม่ตู่ได้อย่าตานี้ชื่อโหชื่อเนี่ยอ๋อเนาะจริงๆเซนๆนี้เนี่ยฉะท้าล่ะมาทุจัดจะก็တော့ตั้วจะปอเนาะだแม้တော်ချက်ကိုမှတူတူချက်ချက်လေးဖြစ်အောင်လုပ်ထူးခြားချက်လေးထည့်ထားတယ်လူဝက်ချက်လေးပါဟုတ်ချက်ဟုတ်ကဲ့အကုန်လုံးစားတဲ့တက်ကြီးလေးတွေလည်းစားလို့ရတယ်တွေးတိုးရှိတဲ့သူတော်စားလို့ရတယ်အဲ့ဒီအထက်ကိုလည်းအကောင်ဆုံးလေးကြီးဝက်ချက်ထားပြီးတယ်ပြီးတော့သူကကြတော့ငားဆိုလေနော်သူကဟိုဘယ်လိုပြောမလဲဆိုငားနှံလေးကြအောင်စနေမုတ်နှံလေးရအောင်အစိမ့်မုတ်တလို့ရန်ကုန်မြို့မှာအဲ့လိုမျိုးလေးစီးတက်ပြီးချက်ထားတာမဟုတ်ဘူးသူကတော်ချက်လေးပုံစံရဟာမှာစီဝိနေအောင်မပါဘဲနဲ့ဒီလိုမျိုးရေကျဲလေးရေပစ်ကလေးငားရတာလေးပါချုံမှုတွေပါတိတ်မတော့ဟုတ်ကဲ့ချုံမှုကိုတက်နိုင်လုံးမင်းအောင်ချက်ထားတယ်ပြီးတော့ငားရတာပဲပေါ်လွင်အောင်လို့ပြည်ပြည်ချက်ထားလေးချက်ထားတယ်အရေတောက်ကြည့်ရင်ထူးခြားတဲ့အရာတော့ပြီးလို့သိရကျွန်တော်တို့ဟုတ်ကဲ့ဟိုပါလေရေကျော်စီတီမက်ပေးနေတာဈေးစွာလမ်းထိတ်မှာပါဟိုလေလေးနဲ့ဖွင့်တာပါလေ3နိုင်ရနေပြီးတော့7နိုင်လောက်ပြီရပါလေညနေ3နိုင်ရနေ7နိုင်လောက်ပြီရပါလေအဲဒီရေကျော်စီတီမက်ဘေးနားကိုဆင်းလိုက်တာနဲ့အဲ့ဒီမှာဇီဇဝါလန်ထိတ်ဆိုတာရှိပါလေအဲ့ဒီမှာဖွင့်ထားတာမှာကျုံတဲ့ကလာအကျုံတဲ့ကလာပေးချာဘူးလို့ပြောလို့ဟောလေဂျီရိုပေါ်တော့အဲ့လိုမျိုးတနည်းဆိုလို့ရှိရင်ဟိုကတိုက်ဆောက်သွားပြီကားစီးသွားပြီဆိုပြီးတော့ဂျီရိုအဲ့လိုပုံစံနဲ့ရောင်းတာအခုဆိုရင်တော့၄-၅လောက်ကိုဂျီရိုကစေတနာပါတော့မမြတ်သေးပါဘူးစေတနာကိုသူများဆိုတတိမနေနဲ့တိုက်ဆောက်သွားပြီလို့ကားစီးသွားပြီအမျက်ကိုအမျက်ကိုအဓိကမထားဘူးပေါ့နော်ကြောကြောဒီလိုမျိုးပေါ့နော်အလုံလေးလုံးချင်တယ်ပြီးတော့ဟိုအလုံလေးတစ်ခုလုံးဖြစ်သွားတယ်ဆိုတော့အကြလေးကိုပဲပေါ်လင်းနေကျင်တာပြီးတော့ဟိုအမြဲအစုံအဓိကမတော်ဘူးပြီးတော့စားမောစားတာဆိုချက်တာစားကိုယ်အိမ်မှာစားသလိုပဲချက်တယ်ပြီးတော့ရောင်းရင်လည်းကိုယ်အိမ်မှာစားသလိုပဲရောင်းတယ်အမြဲအစုံအဓိကမထားဘူးအရသာအဓိကထားတယ်တန်ရှင်းမှုအဓိကထားတယ်လက်ဆက်မှုအဓိကထားတယ်မနဲ့ဆိုရင်အစော်ကြီးကိုယ်တိုင်ဈေးသွားတယ်ငါးကိုလက်လက်ဆက်ဆက်ဝယ်တယ်အကုန်လုံးအသီးနှံတွေကဆက်လက်လက်ဆက်ဆက်ဝယ်ပြီးတော့ကိုယ်တိုင်ပြင်ဆင်ပြီးတော့ရောင်းတာပါသူကတော့အလုပ်တွေများတဲ့အတွက်အားရင်အားသလိုဆိုင်လာပါတယ်ဆိုင်လာပါတယ်ဆိုင်ကနေကပြပေးပါတယ်ကပြပေးပါဈေးခေါ်ပေးပါဈေးစုပ်ပေးတယ်လူခေါ်ပေးတယ်ခေါ်ပေးတယ်ဘေးကူပေးပါပေါ့နော်ကြည်အောင်ဖြစ်ပေါ့အဲ့တော့မှာအားလုံးပေါ့နော်ဟိုရတာရှိရှိလေးနဲ့တန်းတန်းရှင်းရှင်းစေတနာရှိရှိအော်တခုတော့ပြောပါလေသူကဆိုင်ပါလေအမျိုးသားတယောက်လိုပါတယ်လို့ကူဖို့တောင်းဖို့ဆရာဆရာမရလို့ပါလေမပေးပါအရန်ဖြော်ပြီးပါလေသူရှိမဲ့ရက်တွေကိုနောက်ဆိုရင်ကျင်ညာပေးမယ်ပေါ့နော်သူရှိတဲ့ရက်တွေဆိုဒါနဲ့သူလည်းပြောတယ်ဖြတ်သွားဖြတ်လာလူလည်းပျော်တယ်သူကိုကြည့်ပြီးကြာကြာတော့ဒီတိုင်းတော့မထိုင်ဘူးကလည်းကတယ်ဟိုကပျော်အောင်လုပ်နေတော့လမ်းမမှလည်းကတယ်ဘယ်လိုပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ဒါပေါ့ဟုတ်တာပရိသတ်ကိုပြောပြအောင်သူတို့ကကိုယ့်ရဲ့အစားတောက်ကိုဝင်စားကြတာလေဘာပဲဖြစ်ကိုယ့်ချစ်လို့ဝေးရနေလာအားပေးကြတာသူတို့လာပြောင်ဖို့အတွက်ကိုကဘာလေးပဲလောက်ရလောက်ဘာလေးပဲလောက်ရလောက်သူတို့ပြောင်ရရင်ဂျင်းနဲ့တယ်အဲ့လိုစိတ်ကလေးနဲ့ပဲသူဆိုင်ကိုတိုင်းတော့ဖြစ်တယ်အဲကျွန်တော်တင်မှာနောက်မှလည်းမွေးငါဆိုင်တယ်လို့ရှိမွေးငါဆိုင်မနေ့ပိုင်းဆိုရင်8ဆိုင်9ဆိုင်ရှိညနေပိုင်းဆိုရင်2ဆိုင်3ဆိုင်လောက်ရှိဒါပေမဲ့ပေါ့နော်ကျောင်းကျတော့ဟိုဘောနော်ပြိုင်ဆိုင်တာတော့မဟုတ်ဘူးဒါပေမဲ့ဟိုဝယ်တဲ့သူတွေဘောနော်စေတနာရှိရှိနဲ့တန်တန်ရှင်းရှင်းလက်လက်ဆက်ဆက်ကိုစားသလိုမျိုးကိုမိသားစုစားသလိုမျိုးကိုအိမ်ကစားသလိုမျိုးကိုရောင်းချပေးတာအမြတ်ဆုံးအဓိကမထားဘူးစေတနာကိုပဲအဓိကထားတယ်တန်ရှင်းမှုအဓိကထားတယ်လက်ဆက်မှုအဓိကထားတယ်အကူကမွေးငါဆိုင်ပေးကြီးတော့
ထမင်းဆိုင်ဖွင့်လို့ရှိရယ်ထမင်းဆိုင်မှာ 2500 3000 ပေါင်ဝင်ကျင်ရယ်လူတန်းစီစားနိုင်အောင်အဲ့လို range လေးနဲ့ကြီးလို့ရောင်းဖို့ရှိပါတယ်အဲကြီးကကျတော့မြေဦးထမင်းရယ်စလုံးထမင်းရယ်ဖတ်ထမင်းရယ်အဲ့လိုလေးကိုစမ်းပြအောင်ရောင်းဖို့ရှိပါတယ်မနက်စာလေးနဲ့မှတွဲမနက်စာလေးကမွေးငါသင်ကမနက်စာလေးကိုမွေးငါမီရှေနန်းကြီးတော့အဲ့လိုမျိုးလေးနိုင်တော့လေးတွဲရောက်မယ်သူကနေလေပိုင်းမှာရောင်းရောင်းမယ်မပြောင်းဘူးဖွဲပေါ့နော်အဲ့လိုမျိုးဖွဲလေးနဲ့ပိုင်းဆိုင်ရှိမှလေသူဆိုင်ရရှိမယ်အဲ့လိုမျိုးမနေ့ပိုင်းကိုဖွင့်လိုက်မယ်ဟိုဟိုတင်ရမှာကျတော့ညနေပိုင်းလေးကိုဖွင့်ပေးမယ်တင်ရမှာညနေပိုင်းလေးဖွင့်မယ်ဘာလို့လဲဘူမိနဲ့တန်လေးဆိုတော့လေမစုံခွာရက်ဘူးဟုတ်တယ်တင်ရမှာနော်ဘယ်လိုဖြစ်သူ့အတွက်အကျူဟိုဘယ်လိုပြောမလဲဆိုဂျီရိုးနှစ်ယောက်အတွက်လောက်ရတာလေးကဘယ်လိုမျိုးပျော်စီလဲပျော်စီတယ်ဘယ်လိုပဲဖြစ်ဖြစ်လမ်းပီးမှာပဲဘယ်လိုပဲဖွင့်ဖွင့်ပေါ့နော်ဟိုဘယ်လိုပြောမလဲလာပြီးကြတယ်လေနော်အဲ့လိုပဲကိုစီးပွားရေးကဒီလိုပဲစတာလေနော်အများကြီးရှင်းလို့အကျိုးမြတ်မရှိရင်အဆုံးသတ်မယ်လေဘလို့ပဲဖြစ်ဖြစ်ဒီလိုနေရာလေးမှာသူတို့သဘောကျတယ်စားနိုင်တောက်နိုင်တဲ့အဆင်ပြေအောင်ရှိရပေါ့တဝဲမှာရှိရအကျော်နဲ့ဆိုတထောင်အဲ့ဒီအနေမှာသူတို့စားလို့တောက်လို့ကောင်းရတယ်ဆိုရင်ဒီစိုင်ကနာကြီးနဲ့ဖွင့်ဖို့အစီအစဉ်ရှိတယ်အခုကသူတို့အလုပ်ကြီးစပြိုးတဲ့သဘောလေးပဲဖြစ်ဖြစ်မှန်ကြတော့ဘလို့အလုပ်လုပ်စင်တယ်လို့စဉ်းစားလိုက်တဲ့အချိန်မှာတကယ်ကြီးတော့တိုင်ပင်ဖြစ်တယ်ပေါ့နော်ဒါပေမဲ့ကိုယ်တွေလုပ်ခဲ့တဲ့ဟာလေသူဆိုလဲဟို chef European နေချက်တာကိုလည်းရှာပြီးယူရိုပီးယန်နေချက်တာဒါပေမဲ့ကတော့နေရာလုံးကနေရာတလုံးကတော့မွေးငါကြိုက်ကိုကလည်းမွေးငါအရင်ကြိုက်တယ်ကိုကလည်းမွေးငါအရင်ကြိုက်တယ်ဒါပေမဲ့မွေးငါကိုချက်မယ်လို့စဉ်းစားလိုက်တဲ့အချိန်မှာသူများနေလည်းမတူစင်ဘူးသူကြနေဖြစ်စင်တဲ့အချိန်မှာလိုက်ပြီးတော့စုံစမ်းကြည့်လိုက်တဲ့အချိန်မှာပေါ့နော်အဲသူများနေမတူတဲ့ idea လေးကိုအခုလေးထည့်ပြီးတော့သူများနေမတူတဲ့အရာသာလေးနဲ့ဖန်တီးပြီးတော့ပြတာရှိတယ်ရှိတယ်မွေးငါမှာလှုပ်ဝက်ချက်လေးတွေပါတယ်သူများကိုဆွဲဆောင်နိုင်တယ်ပေါ့နော်ကောင်းလေးကြီးဆိုလို့ရှိရင်တုံးခါလေးကလာစားရယ်။ကောင်မလေးဆိုလေခါခါလာစားရယ်။ကောင်လေးလာစားရနေရယ်။အဲ့တော့လာကြည့်ကြလားမသိဘူး။ပြောရန်လာလေးကိုထူးကြ။စားလို့ရင်သိလိမ့်မယ်။ပြောပြစင်။လာစားလို့စင်လို့စင်။ဂျီရိုအလိုက်ကျင်းနဲ့စားလို့လာ။ဂျီရိုစားခိုင်းလာမှာစားတော့။ဒီနေ့လုံးဝရှာလေ။သူကစုပ်ဖို့မူကြည်လဲစုပ်ဖို့မူပဲ။ဂျီရိုလုံးသက်က15နှစ်လောက်ရှိပြီ။သူတို့တွေလည်းရှက်ပြိုင်မွေးတွေပြိုင်မွေးတွေကျူးလည်းရှက်ပြိုင်မွေးတွေမှာရှိရပူးတယ်ဒီလိုမာစတာရှက်မပေါ်ခင်ရပေါ့ကျူးတွေဟိုတယ်လိုက်မှာဆိုရှန်ဂရီလာရောကန်နော်ယူရောနေဆင်းလာဒါတင်းနန်းနေဆင်းပြီးမှဟိုတယ်မှာလုတ်တဲ့6နှစ်7နှစ်အဲ့လိုလုတ်ခဲ့ပြီးတော့ဒူဘိုင်းထွက်သွားတယ်ဒူဘိုင်းမှာဒူဘိုင်းဟိုတယ်ကြီးမှာရှက်လုတ်တယ်ဒီကဒီရှန်ဂရီလာဟိုတယ်မှာရှက်လုတ်တယ်ဟိုတယ်ကြီးအဲ့ဒီကနေမှာလမ်းကြောင်းကဒီအမှုပညာလမ်းကြောင်းမှာရောက်သွားတဲ့အချိန်မှာဒီလိုဖြစ်သွားတယ်စဉ်းစားအရင်တော့ဟိုတယ်လိုက်ပဲရှက်တယောက်ကတော့သူတို့ကပုံမလေးလေးပြောရရင်ပွဲစုံလုပ်တာလည်းရှိရင်ရှိမယ်ဒါပေမဲ့အပြင်ပိုင်းမှာက chef တယောက်ကဒီဟင်းပွဲကို tasting နဲ့ဖြစ်ဖြစ် quality ပဲဖြစ်ဖြစ် presentation နဲ့ဖြစ်ဖြစ်ကောလိလာတာပဲအကဲခက်ခါတာပဲ तू က experience chef လေ तू က executive chef ဖြစ်တဲ့အခါမှာဒီအစားတောက်ကိုဒီကတော့ तू ကြည့်ရမှာပဲအောက်ချီလူကတော့ helper ပဲဖြစ်ဖြစ် helper cook ပဲဖြစ်ဖြစ် तू ရဲ့ experience နဲ့ तू ချက်နိုင်တော့ချက်မှာပဲအဲ့ပုံမှာမတူဘူး तू ကမီးပေးမယ်လမ်းပြမယ်ယာဓူးတွေနဲ့ तू cook ခဲ့မယ်ဆိုလို့ရှိရင်တစ်ဖက်ကို तू အကြံဉာဏ်ပေးရမှာဒါပေမဲ့သူတို့ကအော်ပွဲစုံလုပ်တယ်လည်းဖြစ်ဖြစ်မယ်တချို့ကျတော့ရက်ထသွားအောင်ပေါ့ဒါပေမဲ့ chef တယောက်ကတော့အပြင်မှာအဲ့လိုမမှန်ချင်ချင်တော့မပြောဘူးရှာလူကြီးတဲ့သူတွေကပေါ့နော်အဲ့လိုမျိုးမဟုတ်ဘူးဆွေးနွေးတဲ့ timing နဲ့သူအငယ်ဘယ်လိုပြောမလဲဝါသနာပါတဲ့သူတွေပြီးတော့ chef ချက်ပြုတ်နိုင်စွမ်းသူတွေ chef လို့တော့မခေါ်သေးဘူး pepper တို့ cook တော့နော် cook အနေထားရောက်တဲ့သူကိုသူအုံနောက်ကြီးဂျန်တဲ့အော်လုံနိုင်စွမ်းအောင်ကြည့်ပြီးတော့သူကအကဲခက်ကြတာလေအခုသူတို့ကပြိုင်ပွဲကိုကဘယ်လောက်ကြည့်ပြီးကိုဘယ်လောက်ကောင်းတယ်ပဲပြောလေဟိုကဟင်းပွဲတစ်ခုဘာပဲဖြစ်ဖြစ်အများလက်ခံမှာဖြစ်တာသူတို့သင်တို့မွေးငါရောက်နေဆိုလဲကိုကဘယ်လောက်ကောင်းအောင်ပဲဖြစ်ဖြစ်အများလက်ခံမှာဒါကြီးကကောင်းတာဖြစ်တာလေအဲ့မှာကိုတရားတို့အရင် proud ဖြစ်ပြီးတော့ဒါကြီးကကောင်းတယ်ငါလုတာကောင်းတယ်ငါလုတာမှန်တယ်ငါကြီးပဲစွဲနေလို့မရအောင်အခုကတော့ dining ကြီးကသုံးဖြတ်တာဆိုတော့လေပြီးတော့အဲ့အကုန်လုံးကလည်း experience ရှိတဲ့သူတွေကြီးပဲဆိုတော့ dining ကြီးကလည်းဟိုကတော့အပြင်ရသူတွေတယောက်မှမပါဘူးလေသူတို့လည်းသူတို့အနေထားမှာအောင်မြင်နေတဲ့သူတွေဆိုတော့လေသွားပြီးတော့အတန်းစလုံးလို့စင်မပြေဘူးအခုနကသူပြောသလိုပေါ့ငွေငါတိုက်တဲ့သူကလာဟိုရောင်းတဲ့သူကသူကရောင်းတန်းမှာဒီမွင်းကတော့အချိန်နေထက်ပြီးစားရငန်းတော့ထက်လို့ तू ကတော့ကြိုက်နေမှာပဲပရိသတ်ကလက်မခံဘူးလေဘယ်သူလာစောင်းမှာလဲအခု तू က तू လုတ်ချင်တဲ့ပုံစံအောင်လုတ်လိုက်တာ chef တွေကလက်မခံဘူးလေ तू လက်ခံနိုင်အောင် तू စူးစမ်းမှာ तू တောင်းလို့ဟိုဘက်ကအကဲခက်ကမှာသူတို့တောင်းလို့သူတို့ကိုသဘောကျအောင် तू ကလုတ်ကမှာ तू ကပြိုင်ပွဲဝင်ပြိုင်တာ तू ကကုတ်အနေထားပဲရှိသေးတယ်ဒါဘယ်ဟိုတယ်မှာ experience ရှိလဲဘယ်ဟိုတယ်မှာမပါလုတ်ခဲ့လဲတော့ zero မသိဘူးအဲ့ဒီဟိုတယ်မှာ hotel ရဲ့ experience တွေပြီးတော့သူတို့က comments တွေနဲ့ဆုံးဖြတ်ကြတာဆိုတော့chef တွေရဲ့အနာဂတ်မှုသူတို့ကနာဂတ်နိုင်မှနေရာတစ်ခုရမှာ dining ရဲ့ဆိုတာမျိုးอ่ะ dining ဆိုမှအဲ့ဒီမှာဒါပေမဲ့အပြင်မှာသူတို့လည်းဟိုဘယ်လိုလဲတယောက်ဆို exhibition
ောက်တစ်ယောက်ဆိုသူ့လည်းနေပေတခုမှအောင်မြင်နေရသူဦးရှင်ကြည်ဆိုလည်းသူ့နေပေတခုမှအောင်မြင်နေသူဖြစ်တဲ့အတွက်ကသူတို့ဆုံးစက်ကလည်းမှားတယ်လို့ပြောလို့မရဘူးပြီးတော့ဘာဖြစ်လဲဆိုတော့ senior တွေ junior တွေဆိုတာရှိတယ်လေးစားရမယ် respect ထားရမယ်ဒါကတော့ပွဲစုအောင်လုပ်တဲ့အကြီးအကဲတည်ဒါပေမဲ့တော့ပြန်မပြောတင်ဘူးနာခံရမယ်လေဒါသူ့မှာအများကြီးတလန်းနေရှိသူဒီလိုမျိုးလုပ်လို့ရှင်ဘယ်ဟိုတယ်ရဲ့သူ့လက်ခံမလဲအဓိက hotel lines တွေကဒီလိုမျိုးဂရက်ဖြစ်လာတဲ့လူတယောက် complaint တက်လာတဲ့လူတယောက်ကိုຢາရုတစ်ခုပေးဖို့ကအဆင်မပြေဘူးပွဲတစ်ခုသာစုွားမယ်ဘယ်သူကသူ့ကိုခေါ်မှာလဲ level တိုင်းကသွားနေတဲ့ chef တွေကຢາရုကြီးတွေ experience တွေနိုင်ငံခြားတွေသွားပြီးတော့လေ့လာနေသင်္ဘောတွေတက်နေတာအဲ့ဒီ recommend တွေຢາရုမှာ hotel တစ်ခုမှာလုပ်လို့ရတာပြီးတော့ department တွေက F&B သွားကြတာလူတိုင်းစီးလုံးပြီးတော့ hotel တစ်ခု live က hotel live ဆိုတော့တယောက်တည်းချွန်ထွက်လို့မရဘူး marketing asia fo fmb group နဲ့တွားရဲ့အခါမှာသူကိုယ်တိုင်ကတယောက်တည်းကသူ့ကိုယ်သူ cross ဖြစ်နေရင်ရုံးထွက်နေရင်ဒီလိုမျိုးအသင်းဖွဲ့နဲ့လုပ်ရတဲ့အခါမှာသူဘေးရောက်နေအဆင်မပြေနိုင်သူ့ကိုဒီတဲခေါ်လို့အဆင်မပြေနိုင်အဲ့တော့ဒီပွဲဟာသူကတော့မားတယ် chef တွေကတော့သူတို့လိုမျိုးလုပ်ဆိုင်တော့လုပ်မှာပဲဒါပေမဲ့ကိုကကိုကောင်းတာကိုသူ့ကိုချပြနိုင်စေရှိရမယ်ဒါမကောင်းဘာလို့မကောင်းတာလဲ reason ရှိရမယ်ပြောပြမယ် okay ဒီဒါမကောင်းရင်နောက်တရားကိုသူကောင်းအောင်လုပ်ပြရမယ်ဒီလိုပြောရမယ်ဒီလိုမျိုးကတော့အပြစ်မှုတော့ရှိုင်းဟုတ်ကဲ့အမတူမသူထွက်ကရင်ပြောရအဲ့လိုမျိုးပြောရမယ်ဆိုရယ် plan ရင်းရှိတာမျိုးကသူ့ရဲ့ mindset ကတိတ်အဆင်မပြေဘူးလို့ထင်တယ်ပေါ့နော်ပြင်လို့ ਨੇ ငါထွက်ကရင်ငါဒီနေ့ထွက်ကရင်ငါပြောရမယ်ငါပြောရမယ်ဆိုတာမထွက်ကရင်မပြောဘူးလားမင်းတို့မှန်နေရတယ်ထင်လို့ချင်းထွက်ကဒီဖြစ်တယ်မထွက်ကဒီဖြစ်တယ်ပြောရမှာလေကျွန်တော်ထွက်ကမှပြောမယ်ဆိုတော့ကြီးကသူ့ရဲ့စိတ်ကအခုခုတိမ်အောင်နေတာပေါ့အဆင်မပြေဘူးเนาะအဲ့လိုဟိုတယ်လိုက်တွေမှာစီနီယာတွေဂျူနီယာတွေရှိတာရှက်တွေရှိတာဒီလိုပြောကြည့်ဆိုရင်နေရာတိုင်းမှာပြဿနာတွေဖြစ်ကုန်မှာပေါ့ဟုတ်တယ်မလားလေးစားသူ့ကိုလေးစားမယ် respect ထားရမယ်ကိုယ့်ထက်ယာတို့ကြည့်တာသူတို့အနေထားနေရ executive ကြီးတော်လှမ်းပြီးဟိုဘယ်လိုမျိုးအခွင့်တိုင်လို့မရအောင်အဆင်ဆင်သွားတာကော့ကနေတစ်ဆင့်ဟပါနေကုတ်သွားကုတ်ကနေတစ်ဆင့် comics 1ကို repute တင်ရ repute တင်ပြီး comics 2 comics 3 3ရနေတစ်ဆင့် executive chef တွေအဆင့်ဆင့်ကိုခွင့်ယူတာတော့တင်ရတာသူကနေတစ်ဆင့်ရုံးခန်းထဲကိုဝင်ပိုင်ခွင့်မရှိဘူးအဲ့လိုမျိုးစကားပြောခွင့်မရှိဘူး chef ကလည်း round ပြီးတော့အောက်ချီလူကိုတွားပြောတာမရှိဘူးဒီသူကနေတစ်ဆင့်တင်ချင်တယ်ဆိုရင်အောက်မှာ chef တီကိုစင်းနေ chef party ရှိတယ်ယာရူးကြီးတွေပေါ့ hotel မှာဆိုလို့ရှိရင် manager တို့ general level တို့ကုတ်ပိုင်းမှာလည်းအဲ့လိုအများကြီးရှိတယ်ပြီးတော့ knowledge တွေရှိတယ် experience တွေရှိတယ် quality ရှိတယ် full quality ဖြစ်ရင်အကုန်လုံးပြဿနာတက်မှာအဲ့တော့အခါကျတော့အများကြီးစပ်ပုံမှုတယောက်ကပညာတက်ပြီးပြေဝပြီးအုံလုံးငယ်ပြေဝနေမှာအဆင်ပြေတယ်ကိုကိုယ်တိုင်ကငါတော့ဒီ ice cream ကိုသူ့သဘောနဲ့လုံလိုက်မယ်ဆိုလို့ရှင်အဲ့တရားမကြိုက်ဘူးဆိုရင် pizza spot မြေပဲထည့်လိုက်တာကအစခလေးရမကြိုက်ဘူးဆိုရင်ပြဿနာတက်နိုင်တယ် quality ဖြစ်နိုင်တယ် full quality အတိတ်ကပဲသဘင်ကြီးပါဝါတာတော့အရသာမတည့်တာလို့ဆိုရင်ပြဿနာဖြစ်နိုင်တယ်ကိုပုံစံနဲ့လုံလို့မရအောင်ပြီးတော့အဖွဲအစည်းနဲ့လုံမှာရှက်တီဆိုလဲမီနူအစ်စ်ဆိုတာကိုကိုယ်ချက်ပြုတ်နိုင်စွမ်းအောင်မှာကိုကောင်းရင်သူများကပြောအာသူတို့ကြိုက်တယ်ဆိုရင်ထုတ်ဒါကပိုကောင်းတယ်ကို့တဘောနဲ့ကိုသွားလို့မရအောင်မီနူအစ်စ်ထုတ်တယ်ဆိုလဲတိုင်မြင်ပြီးတော့ထုတ်မှာအဆင်ပြေဘာလို့ကြီးရဒီလောကလာတော့တည်တယ်ပေါ့နော်အဲ့လိုအမျိုးတွေတော့ဒါပေမဲ့ကြီးရမပြိုင်တော့မပြိုင်ဘူးကြီးရလဲ MCCI မှာအဲ့လိုမျိုးပြိုင်ပွဲတွေရှိပြိုင်ပြီးတော့ဒါပေမဲ့ကြီးက Thai food European တွေချက်တာဒါပေမဲ့ကြီးကကြီးပြိုင်ပွဲကပြိုင်ရတာစပါဂက်တီကိုပြိုင်တာစပါကရီဆိုရင်ဂျီရိုဆိုရင်ရှန်ဂရီလာဆိုရင်အဆူရီများရဲ့ကူရှီမိုတာသူဆိုတင်ပေးတယ်တင်ပေးတဲ့ခါမှာဂျီရိုစပါကရီပြိုင်တယ်ဆူကဒူရီယာဆူရဘူးတယ်အဲ့လိုမျိုးလေဒါရှက်တယ်မြန်မာနိုင်ငံမှာရှိတဲ့ဥက္ကဋ္ဌတွေကကဲဖြတ်တာအဲ့လိုမျိုးလေဒါပေမဲ့ဂျီရိုကဘာအခုနောက်ပိုင်းမှာကိုယ့်ရဲ့ပရိသတ်တွေကအစားတောက်နေတယ်ဟိုရောင်းပြကျင်လာအဲ့တော့ဂျီရိုဒီလောကကိုပြန်ဝင်လာအဲ့လိုမျိုးလေရသာအစ်ကလေးတွေခုအခုကလွယ်လွယ်ကူကူအစားတောက်တွေထုတ်ကြတယ်ပြီးတော့ဖူဘလော့ဂါတွေသွားစားကြတယ်အကောင်းပါတယ်ဟိုကတော့ဘယ်လိုဖြစ်ပါတယ်အဲ့ဒါအရေးကြီးတယ်သူတို့ကလက်မရပြီးသားလားသူတို့ဒီအစားတောက်ကိုမြည်ဆန်းနိုင်လားလားသူတို့ကဒီအစားတောက်ရဲ့ quality ကိုဘယ်လိုပြောမလဲဆိုတော့သိတာလားအခုစားပြီးတော့ရှာလေးကိုမရောက်သေးဘူးကောင်းပါတယ်လို့ပြောတာတစ်ဖက်လူကတကယ်ကောင်းတာလားဒါကြီးကြည့်ရဟာဟိုဆိုင်သွားစားတယ်ဒီဆိုင်သွားစားတယ်ကောင်းပါတယ်မဆိုမကောင်းရင်မကောင်းကောင်းရင်ကောင်းတယ်ဒါမှပရိသတ်တွေကလက်ခံပါလေအခုဒီဆိုင်မကောင်းမဲနဲ့ပတ်စံရလို့ကျင်ဆုံးနဲ့ကောင်းတယ်လို့ပြောတာကတော့ဒါကပတ်စံနဲ့အလုပ်လုပ်တာဖြစ်တယ်အဲ့တော့ဖူဘလော့ဂါတွေကလည်းလက်မှတ်ဆိုတာရှိအောင်ဘလော့ဂါတွေကအစားစားပြိုင်တဲ့ဘလော့ဂါဖြစ်တာပဲလေရှက်ကိုရန်ကဘလော့ဂါဖြစ်ရင်ပိုကောင်းတယ်ဒါမှဒီဖူရဲ့ quality ကိုငပိဆိုရင်ငပိရတာနိကကရှိတာလားဒါမှမဝင်ကမဝင်ကအုန်းခေါက်ဆိုရအုန်းခေါက်ဆိုရရတာရှိတာထမင်းကထမင်းရတာချက်သားကိုဘယ်လိုချက်တာလဲမြန်မာစတိုင်ချက်တာလားယူပီယန်စတိုင်ချက်လားထိုင်းဘလူးချက်တာလားအမျိုးအုံရှိတာအဲ့ပေါ်မှာအရသာအခြေခံပြီးတိစွမ်းနိုင်မှဒီလိုမျိုးလုပ်တင်တော့ထင်တယ်အခုလိုမျိုးကြက်ထောက်ရတဲ့ block ဆိုင်လေးတစ်ခုရှိတယ်ပေါ့နော်အဲ့လိုအစားတောက်ကြသူပြရဲ့ presentation ဆိုရင်မှားနေဘုရင်မင်းပြောရင်တော့သူ့ကိုလူစိတ်ဝင်စားအောင်သူလုပ်လိုက်ပေမဲ့အစားတောက်ကိုဒီလိုမကင်တွင်တင်ဘူးထိလေရှလေဖြစ်တဲ့ဒီမြန်မာနိုင်ငံမှာဘယ်လိုပြောမလဲဆိုတော့စားတောက်ကို
တတိတတနဲ့တတိချာစားပြရင်အဆင်ပြေတယ်။အော်ပေါ်ဆန်ပြီးစားပြတာ။စားပရိသတ်ကိုလည်းမလေးစားဘူး။ဒီစားတော့ပေါ်မှာလည်းမလေးစားရကြတယ်။စားတဲ့သူတွေကလည်း brand ကိုလည်းထိခိုက်စေတယ်။ကိုကိုတိုင်းကကြော်ညာမယ်ဆိုရင်ကောက်ကောက် block ကောင်နောက်ကြောင်ကြည့်မှာအဆင်ပြေတယ်။သူ့ရဲ့အပြုတ်မှုကြောင့်လုံလိုက်လို့ရှိရင်ကိုယ့်ရဲ့ brand မှာထိခိုက်တယ်။ကိုယ့်ရဲ့ခုပါထိခိုက်တယ်။ဒါလေးကအရင်အရင်ကြည့်ရပေါ့နော်။ဒါလေးကိုလည်းကြည့်ရပြောပြချင်တယ်။သူကစားပြတာတော့ဒါပုံမလေးပြောဒီလိုခြေပြီးစားပြတာပေါ့နော်ခြေပြီးတော့ तू ဆန်ဖစ်ကိုစားလိုက်တဲ့အခါမှာဒီလိုစားပြီးဒီလိုအောက်ပြုတ်ကျသွားတာလေ तू ဆန်ဖစ်ကိုစားလိုက်တာအဲ့မဲ့ဒီစားလိုက်တဲ့ဟာအောက်မှာညစ်ပန်နေတယ်မဖြစ်ဘူးပကံလေးနဲ့စားတုံးလေးနဲ့စားဆန်ဖစ်ဆိုတာမျိုးကခွဲပြီးတော့တုံးလေးနဲ့စားရင်အဆင်ပြေသူဒီလိုခြေပြလိုက်တော့အထက်က HJ tomato တွေ cheese တွေကအကုန်ထွက်ကုန်တော့အဲ့တော့အဆင်ပြေပြီးတော့ဂျီရိုနက်ကို तू စားပြရဲဒီလိုပဲဖြစ်တယ်ဆိုတော့ခြေအနေနဲ့ကလုံးဝလက်မခံဘူးဒါ तू လို့ရတယ်မားရဲ့ဟုတ်ဘလော့ဂါတယောက်မှာအများကြီးချိန်ပေးရမှာเนาะအဲ့လိုမျိုးလေးပေါ့အော်အစားတော့ဆိုတော့ဇင်းတို့ဒီပေါ့နော်လူဝင်လို့ဖြစ်လာဘူးဖြစ်လာပြီဆိုလို့ရှိရင်အစားတော့ဟာအရေးကြီးဆုံးပဲလေမနှက်စာရှိမယ်နေ့လည်စာရှိမယ်ညလာရှိမယ်လူပြောမှာမနှက်စာအရေးကြီးဆုံးပဲမနှက်စာအရေးကြီးဆုံးပဲဆိုတော့အရေးကြီးအစားတော့ခုမှလက်ဆက်ဖို့တန်ရှင်းဖို့အဓိကမတန်ရှင်းတဲ့ဟာကိုစားရင်ဘယ်လောက်ပဲစားစားဘာကောင်းတူးမှရအောင်အန္တရာယ်ဖြစ်နိုင်တယ်အများကြီးပဲရှိတယ်အဲ့ကအားလုံးကိုတက်တက်ရှင်းရှင်းနဲ့လက်လက်ဆက်ဆက်စားစီတင်နေအားဒီရက်လည်းအင်းတို့ရောင်းတဲ့အခါမှာလည်းအားလုံးကိုအဲ့လိုမျိုးလက်လက်ဆက်ဆက်တက်တက်ရှင်းရှင်းအဓိကဦးစားပေးပြီးတော့တန်ရှင်းလက်ဆက်နေမှာတန်ရှင်းနဲ့လက်ဆက်တာကိုအားမခံမဲ့လက်ဆက်ခံမဲ့အစားတော့ကိုဒီနေ့ကြံဒီနေ့ရောင်းတော့ဒီနေ့ကြောင်းနောက်နေ့ကြံပြုတ်ပြစ်ဘောင်းလဲဆိုပြန်ရောင်းလို့ရှင်ခုကွန်ရှင်ဖြစ်နိုင်တယ်အဓိကပေါ့ငါတို့အမျက်ကြံမဲ့နောက်နေ့ပြန်ရောင်းမဲ့အဲ့ဒီမှာစားသုံးသူမှာတခုခုဖြစ်သွားရဲဆိုရင်ဒီရဲ့ fever ကမကောင်းအဲ့တော့ဂျီရိုကအကြံမရောင်းဘူးလက်လက်ဆက်ဆက်ကိုရောင်းတယ်တက်တက်ရှင်းရှင်းကိုရောင်းတယ်အဓိကတက်တက်ရှင်းရှင်းလက်လက်ဆက်ဆက်ရင်နာစာကြီးမရောင်းအဓိကကိုကရောင်းလို့ဆိုနေရောင်းလို့ရင်နေနားရဲဆိုအဆင်မပြေဘူးလေနော်အဲ့တော့တန်ရှင်းမှုအဓိကပထမထားရဲလက်ဆက်မှုဈေးနှုန်းပြီးတော့လူနှန်းစီစားနိုင်တဲ့ဈေးနှုန်းကအဓိကငွေကတော့1000ကျွဲ1000ကျွဲကသူကစားနိုင်မှာလေဒီလိုလေးတွေရှိကြတယ်ဒါပေမဲ့ဂျီရိုငွေက800000ပဲရောင်းတယ်တန်ရှင်းနဲ့လက်ဆက်တဲ့စားသုံးသူအဆင်ပြေတယ်ဟို800000ကျွဲမှာ1000ကျွဲပဲရောင်း1000ကျွဲအောင်ဆိုတော့မလက်ဆိုင်မကောင်းလေဒါတော့သူကလည်းသူရောင်းမတူလာဝဲလာဝဲအဆင်ပြေပဲရောင်းမယ်ဂျီရိုကရောင်းတယ်တန်တစ်ခုပေါ့နော်ကိုကိုရန်ကရှက်တစ်ယောက်ဖြစ်လို့အစားတော့အများကြီးချိန်တယ်ဂျီရိုကိုရန်ကလည်းလက်မှတ်ရထားပြီးတော့အစားတော့ကိုခုပိုင်စင်ဖြစ်အောင်မရောင်းဘူးပြီးတော့ပြောဂျီရိုကအစားတော့မှာလေးစားတယ်နော်အဲ့လိုမျိုးကိုဟိုတယ်မှာလုပ်ခဲ့ပြီးတဲ့သူတွေဆိုတော့လာစားတဲ့သူတွေကပို့ပြီးတော့အဆင်ပြေမှာဂျီရိုကလည်းဝန်ဆောင်မှုအများကြီးပေးပါတယ်ချိန်မီးလာကြည့်ပါငယ်တက်တက်ဆင်းဆင်းနဲ့ပဲတက်တက်လက်လက်ဆက်ဆက်ပဲလုပ်ပေးပါလေဈေးမထည့်ပါဘူးဈေးမထည့်ပါဈေးတော့မထည့်ပါငွေငါလို့လို့ဈေးထည့်ပါဟုတ်စပလင်တော့စီတက်ပါဟုတ်ကဲ့ပါโอเคအပေးပါဘာအခုကြည်ရဲ့စစင်ရဲ့ဖွင့်ထားတယ်ငွေငါဆိုင်လေးကြီးကြုံမအောင်လေပရိသတ်တွေလာအပေးပါတက်ရှင်းလက်ဆက်မှုတွေ့ရမှာပါမကြခင်မှာကြည်အောင်မြို့ထမင်းဆိုင်လေးတွေရဲ့စလုံးထမင်းလေးတွေဖက်ထမင်းလေးတွေပရိသတ်ကိုချပြမှာပဲအဲ့ကြလို့ရှိရင်လေလာစားဖို့ခိတ်ခေါ်ပါတယ်အားလုံးကိုချစ်တယ်Like it was, say, say, say.